အစင်းငယ်လို့တော့မဟုတ်ဘူးစင်းငယ်စင်းငယ်လို့တော့ပြောလို့မရဘူးဒါပေမဲ့ဟိုအတွဲရှိလားဗီဇာရှိလားလို့လည်းပြောလို့မရဘူးအာ S တော့မဟုတ်ဘူးအာ S မဟုတ်ဘူးဟုတ်တယ်ပဲတစ်ခါဆိုင်ဟုတ်တစ်ခါတော့ကိုချင်းငယ်တော့တော့တော့အဲ့တခါတော့ပေါ့စိတ်ကြွေစိတ်ကြွေတာလောကအပြည့်လောကရက်စပါကတောက်ဟိုတောက်နဲ့တောက်ဟိုဘယ်လိုပြောမလဲတိဆောက်ထားရပုံမျိုးတည်တယ်ကျွန်တော်ဟို relationship တကူကဘယ်လိုမျိုးတိဆောက်ထားလဲအရင်ခိုင်မာနေရဆိုရင်သစ္စာတရားအရေးကြီးရယ်အဲယုံကြည်မှုအရေးကြီးရယ်တောက်နဲ့တောက်အပြန်အလှန်လေးစားမှုအရေးကြီးရယ်အဲ့ဒါဒီစိတ်ပိုင်းဆိုင်ရာအဲ့ဒါဒီမပါဘူးဆိုရင် relationship တကူကခိုင်မြဲမှာမဟုတ်ပါဘူးခဏလေးနဲ့ပြစီသွားတယ်အရင်ဆုံးကတော့ကျွန်တော်တို့physical အရင်ကြည့်တာပေါ့နော်လူတိုင်းမှာကျွန်တော်ကစိတ်ပိုင်းဆိုင်ရာအရင်ကြည့်ရတယ်ကျွန်တော်ပြောရင်လင်ညာကြတော့လူတိုင်းကစပြီးတော့မြင်နေကအာသူမိုက်တယ်ချောတယ်ဆိုပြီးတော့ကျွန်တော်အရင်ဆုံးကြိုက်ကြတာလေကြိုက်ပြီးတော့မှတောင်းတစ်ယောက်ဟိုတွေးပြတဲ့စကားကြီးပြောပြရင်နဲ့အဲတယောက်စိတ်ကိုတယောက်လေးလာကြရတာပေါ့နော်အရင်ဆုံး physical ကိုအရင်ကြည့်ပါတယ်ပြီးတော့မှစိတ်ပိုင်းဆိုင်ရာကိုကြည့်ပါတယ်ဒီဒါပေမဲ့အရေးကြီးတာကစိတ်ပိုင်းဆိုင်ရာပါဟိုစိတ်နဲ့ပဲသွားကြရတယ်တယောက်ပေါ့တယောက်စိတ်ကဘလို့ရှိလဲကိုနဲ့ type ချင်းတူတာအတွေးခေါ်အမျော်မြင်အတွေးခေါ်ပိုင်းဆိုင်ရာမှာဘယ်လောက်ထိကြွားချလဲဆိုတာကိုကျွန်တော်တို့ကြောင်းကြောင်းညှိယူပါစိတ်ပိုင်းဆိုင်ရာအရေးကြီးပါတယ်ဟုတ်ကဲ့အဲ့လိုမျိုးကြွားချဘူးနော်ပြောဆိုကြွားချသွားရပါတော့အရင်အစတော့ကတော့ကျွန်တော်တို့အဲ့လိုစိတ်ပိုင်းဆိုင်ရာကိုတိတ်ပြီးတော့မကြည့်ဘူးဘုရားပြောဆိုစတွေ့ရဲ့ကြိုက်တယ်အာပြီးတော့ဟိုပို့ပို့ဟိုအရင်တော့ဆိုရင်အခုလောက် relationship တစ်ခုကိုကိုတွဲတဲ့လူတယောက်အပေါ်အဲ့လောက်ထိလေးနဲ့မထားမိဘူးအဲဒါပေမဲ့အချိန်ကြာသွားတဲ့အချိန်မှာအခုလိုအတိုက်အယွက်တစ်ခုရလာတယ်တည်ငြိမ်ရတော့မယ်ဆိုတဲ့အချိန်ကြီးမှာဘာအလေးနဲ့ထားရမလဲဘယ်ဟောက်ပို့ပြီးတော့အလေးနဲ့ထားရမလဲဘယ်ဟောက်ပို့ပြီးတော့တန်ဖိုးထားရမလဲကိုနဲ့တွဲနေတဲ့လူကိုကိုဘယ်လောက်ထိတန်ဖိုးထားရမလဲဘယ်လောက်ထိဟိုဘယ်လောက်ထိကြီးရှည်အတွက်ဘယ်လောက်ဒီစဉ်းစားရမလဲဆိုတာတွေကအရင်တော့အတွေးတွေနဲ့မတူတော့ဘူးအခုပို့ပြီးတော့ဟောလေးလေးနက်နက်တွေးမိလာတယ်ဟိုသူများအတွက်ပို့ပြီးတော့တွေးမိလာတယ်เนาะဟောဖျားမကြိုက်တာတိတ်ပြီးတော့မလုပ်ဖြစ်တော့ဘူးဘိုင်ရှိနေပြီလားဆိုတော့အခြေကြီးကတော့တည်ငြိမ်နေပါတယ်တည်ငြိမ်ငြိမ်ပါပဲတည်ငြိမ်ရမယ့်အတက်ရွယ်လည်းရောက်နေပါပြီအဲလှုပ်တော့မလှုပ်ဖြစ်တော့ဘူးအဲ့လိုမျိုးပေါ့ခုနကပြောသလိုမျိုးကျွန်တော်ဟိုတေချာမှပဲကျွန်တော်အချပြဖို့အစီအစဉ်ရှိပါတယ်ပြီးတော့တေချာဖို့ဆိုတာလည်းဟိုလူတယောက်နဲ့တယောက်ကအခုချိန်မှာဟိုတွေ့ပြီးဟိုတွေ့ပြီးစကားပြောမှုလောင်းနေရလေးလာလို့မရဘူးအချိန်အကြာကြီးကျွန်တော်တို့ပတ်သက်ဆက်ရွယ်မှုတွေရှိရမယ်အဲတယောက်စိတ်ကိုတယောက်ပို့ပြီးတော့နားလည်ဖို့လိုတယ်ဆိုတော့လွယ်လွယ်လေးနဲ့အဲပို့ပြီးတော့လွယ်လွယ်လေးမတွေးပြတော့ဘူးလွယ်လွယ်လေးပို့ပြီးတော့မဆုံးဖြတ်ပြတော့တေချာမှပဲကျွန်တော်ချပြပြပြစ်လိုက်မယ်လို့ထင်ပါတယ်တီတီငိငိမဲတီငိလောကလောကတီငိတီငိမဲတယောက်แท้လဲတယောက်แท้တီငိအစင်ငယ်လို့တော့မဟုတ်ဘူးစင်ငယ်လို့တော့ပြောလို့မရဘူးဒါပေမဲ့ဟိုအတွဲရှိလားဗီဇာရှိလားလို့လည်းပြောလို့မရဘူးအဲ့လိုတီငိတယောက်แท้တီငိတီငိနေပေမဲ့လည်းစိတ်ထဲမှာတော့ဟိုဘယ်လိုပြောရမလဲကိုကြိုက်တဲ့လူတော့ရှိတာပေါ့နော်ကိုကြိုက်တဲ့လူကိုသဘောကျတဲ့လူရှိရယ်ကိုကြိုက်တဲ့လူရှိရယ်ကိုသဘောကျတဲ့လူရှိရယ်အဲ့လိုမျိုးဟိုအဲ့လိုတီငိနေတဲ့ပုံစံမျိုးပြောတာပါRS တော့မဟုတ်ဘူး RS မဟုတ်ဘူးတိုင်းနေပေမဲ့တစ်ခါဆိုင်တာတော့တော့တယ်တော့တော့ဖတ်တော့အဲ့တစ်ခါတော့ပေါ့စိတ်ကြွေစိတ်ကြွေတာဘယ်လိုလောကအပြည့်လောကအာဖွင့်မပြောဖွင့်ပြောလို့မရတဲ့အခြေအနေတွေတခုရှိတယ်အဲ့လိုမဆိုးရဘူးဆိုတာကျွန်တော်ချင်းနေရရင်ကျွန်တော်အဆင်ပြေအဲကျွန်တော်ပြန်ကြိုက်မလားကျွန်တော်ချင်းနေရရင်ကျွန်တော်အဆင်ပြေကျွန်တော်မပိုင်တော့ပိုင်ဆိုင်ကျင်တာပေါ့နော်လူဆိုတာပိုင်ဆိုင်ကျင်တယ်ကိုချစ်တဲ့လူကိုပိုင်ဆိုင်ကျင်တယ်ကိုချစ်တဲ့လူနဲ့အတူရှိကျင်တယ်ဒါပေမဲ့အခုအခြေအနေအရကျွန်တော်ကမပိုင်ဆိုင်လဲရကိစ္စမရှိဘူးကျွန်တော်ဖွင့်ပြောလိုက်ရင်ဖွင့်ပြောလို့ရတယ်ဖွင့်မပြောရဲလို့လည်းဖွင့်မပြောတာမပြောမဟုတ်ဘူးအဲ့ဒါဒါပေမဲ့ဖွင့်မပြောကျင်လို့ဖွင့်တယ်သိရင်လည်းသိတယ်ကျွန်တော်လည်းမပြောတတ်ဘူးအများကြီးတော့ကြုံမပြောတော့လောဆယ်အခြေအနေမှာပြစ်ဆုတ်ပံမှာပဲကျွန်တော်ရှိနေတယ်ဆက်ပြီးဘာဖြစ်လာမလဲဆိုတော့အများကြီးကျွန်တော်ပြောထားတယ်အဲ့လိုတော့မရှိဘူးအဲ့လောက်ထိမနီးဆက်ဘူးလေဝီကွာအဲ့ဒါကိုရဲ့ခံယူမှုပုံမှာပဲမူတည်တယ်ကိုခံယူထားတာဘယ်လိုမျိုးလဲကိုခံယူထားတဲ့ပုံစံကပူလောင်တဲ့ဘက်ကိုသွားရင်အဲ့ဒီတစ်ဖက်သက်အချစ်ကြီးကပူလောင်နေလိမ့်အဲကိုခံယူထားတဲ့ပုံစံကအေးချမ်းတယ်ဘာမှအတတိတ်မရှိဘူးကိုချင်းနေရရင်အဆင်ပြေရယ်ဆိုဒီဟာအေးချမ်းပါအဲ့လိုတော့မစိုးရဘူးဘာကြောင့်လဲဆိုတော့လူတွေကတယောက်တစ်ယောက်ပုံစံချင်းကမတူကြဘူးလीเนาะ
ကျွန်တော်ကျွန်တော်အခုပြောရဲကျွန်တော်တစ်ဖက်သက်ကြိုက်နေတဲ့ကောင်မလေးနဲ့ဒီဟိုကြည့်ဒီ interview ကိုကြည့်နေတဲ့ကောင်လေးတွေတစ်ဖက်သက်ကြိုက်နေတဲ့ကောင်မလေးဒီပုံစံနဲ့ကတူချင်မှလည်းတူအကုန်လုံးကကွဲပြားခြားနားနေတာကျွန်တော်တယောက်တည်းကိုအဲ့လိုဟိုယူလို့မရဘူးပုံစံနဲ့ကတောင်းတောင်းမတူကြဘူးဆိုတော့ဟောကျွန်တော်အချက်ကလည်းသူများနဲ့တူချင်မှတူတယ်အဲအဲ့လိုတော့ကျွန်တော်တိတ်ပြီးမစားရဘူး play wine ဆိုတာကွာ play wine ဆိုတဲ့အနေအတိတ်ပဲသွားပြီးတော့အမ်ဟိုတွားကြိုက်တယ်တွားကြိုက်ပြီးတော့ play ပြီးတော့ထားခဲ့တယ်ဒါကကျွန်တော်ကဖွင့်အောင်ဖွင့်မပြောရသေးတဲ့အခြေအနေဒါ play wine ဘယ်လိုဘယ်လိုမှမဖြစ်နိုင်ဘူးအင်းငယ်တော့အဲ့လိုမျိုး play ခဲ့လေးခဲ့ပါလေးရှိအောင်ပါတော့ဒါပေမဲ့ဒီအသက်ကြီးလာတဲ့အချိန်မှာအဲ့ဒါကြီးကဟိုအဲ့ဒါကြီးအဓိကမကြောက်အဲ့ဒါကြီးကို image ကိုကြားနေတယ်ကို့နာမည်ပြတ်စေရဆိုတော့တိလာရတဲ့အချိန်မှာအဲ့လိုတန်ဖိုးမဲတဲ့အကြောင်းကိုကျွန်တော်သိပြီးတော့မလုပ်ဖြစ်တော့ဘူးကို့ကိုတန်ဖိုးရှိအောင်ကြိုးစားတယ်အဓိကကကို့တန်ဖိုးရှိနေရမယ်ကို့ရဲ့စိတ်ဓာတ်အစဉ်တန်းမြင်မာနေရမယ်ဆိုရင်ကိုကြိုက်တဲ့လူကလည်းကို့သူ့အတွက်ဟိုအဆင်ပြေနေလိမ့်